မင်္ဂလာပါမေလ22ရက်နေ့ညနေခင်6နာရီချိန်ထိနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကတော့စိုးသူအောင်ပါမင်္ဂလာဆောင်ညွတ်မီးရထားဝင်းတွေကစစ်ကောင်စီတပ်ဖွဲ့ဝင်းတွေစီပို့ဆောင်မဲ့ရိတ်ခတ်တင်ရထားတွေမီးရှို့ဖျက်ဆီးခံလိုက်ရပါတယ်ဖားကားမြို့နယ်ဝေခါဈေးမှာဈေးဝယ်လာတဲ့ရဲအုပ်နဲ့ရဲတပ်သားဖမ်းဆီးခံရပြန်ပါတယ်တမူးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့စစ်ရေးလေ့ကျင့်မှုဗီဒီယိုဖိုင်ကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်နိုင်ငံတကာသတင်းတွေဘက်မှာတော့ဟိန်းနူအစွန်းရောက်တွေကတက်မဟာဘာမကြံအိန္ဒိယမှာရှိတဲ့မွတ်စလင်နေရာတွေကိုသိမ်းပိုက်ဖို့ကြိုးစားလာပါတယ်ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရန်ကုန်တိုင်းဒေသကြီးမင်္ဂလာတောင်ညွတ်မြို့နယ်ထဲမှာရှိတဲ့မလွာကုန်းမီးရထားဝင်းတွင်ကစစ်ကောင်စီတပ်ဖွဲ့ဝင်းနေစီပို့ဆောင်မဲ့ရိတ်ခါတင်ရထားတွေ၃တွဲကိုမေလ22ရက်နေ့နံနက်9:00အချိန်မှာကာကွယ်ရေးတပ်ဖွဲ့ကမီးရှို့ဖျက်ဆီးလိုက်ကြောင်းသိရပါတယ်စကိုင်းတိုင်းအပဝင်းမြန်မာနိုင်ငံအထက်ပိုင်းကစစ်ကောင်စီတပ်ဖွဲ့ဝင်းနေစီကိုပို့ဆောင်ပေးမဲ့အစိုးရမီးရထားဝင်းတွင်ကတွဲပြင်အလို့ယုံဝင်းတွင်မှာရှိတဲ့ရိတ်ခါတင်ရထားတွေကိုဖျက်ဆီးခဲ့တာဖြစ်တယ်လို့အထူးလုပ်ငန်းတာဝန်အဖွဲ့ STA ဖွဲ့စည်းကနေသိရပါဗျ။စစ်ကောင်စီထံပို့မဲ့ရိတ်ခါတွေဆိုတာသိကြတယ်။ဒါကြောင့်ရွေးပြီးတော့မီးရှို့ဖျက်ဆီးတာပါ။ပြည်သူတွေကိုတင်တဲ့ကုန်တွဲတွေရှိတယ်။အဲ့ဒီတဲကမှဒီကောင်တွေတင်တဲ့၃တွဲကိုရွေးပြီးတော့မီးရှို့လိုက်တာသတင်းခိုင်လုံလို့အခုလိုဖျက်ဆီးလိုက်တာပါလို့ STA အဖွဲ့တာဝန်ရှိတဲ့သူကမျက်စိမှောက်ကိုပြောပါရဲရိတ်ခတ်တင်ရထားတွေ၃တွေမှာစီပေပါရီစားသောကုန်အချောက်အချမ်းတွေဖြစ်တဲ့စန့်စီစားတွေနဲ့ပဲတွေပါဝင်ပြီးကာကွယ်ရေးတပ်ဖွဲ့ကရထားတွေသရဲစီကိုဓာတ်စီ10ဂါလန်စီအသုံးပြုကမီးရှို့ခဲ့တာဖြစ်ကြောင်းသိရပါရဲကာကွယ်ရေးအဖွဲ့ရဲ့မီးရှို့မှုကြောင့်ရိတ်ခတ်တင်ရထားတွေ၃တွေရဲ့ပျက်စီးမှုအခြေအနေနဲ့ပတ်သက်ပြီးအသေးစိတ်တော့မသိရသေးပါဘူးကာကွယ်ရေးတပ်ဖွဲ့မီးရှို့ဖျက်ဆီးမှုလုံဆောင်ချိန်မှာမိုးရေရွာသွန်းနေပြီးလုံခြုံရေးတင်းကျပ်တဲ့ကြားကနေအသက်လူပြီးတော့လုံဆောင်ခဲ့ရပြီးအထူးအခိုက်မရှိဘဲအောင်မြင်စွာပြန်လည်စုခွာနိုင်ခဲ့ကြောင်းလည်းသိရပါပါတယ်ခင်ဗျဆက်လက်ပြီးတော့ကချင်ပြည်နယ်ဖားကန့်မြို့နယ်ဝေခါဈေးမှာဈေးဝယ်လာတဲ့စစ်ကောင်စီလက်အောက်ခံရဲတပ်ရင်း30ကဒူရဲအုံနဲ့အခြားအဆင့်ရဲတယောက်ကိုမေလ22ရက်ကဖမ်းဆီးခဲ့ကြောင်းသိရပါပါတယ်ရင်တို့ဖမ်းဆီးမှုကြောင့်ဝေခါစစ်ကောင်စီတပ်စခန်းတာဝန်ရှိတဲ့သူကရမိရဖတွေကိုခေါ်ကမေလ22ရက်နေ့ညနေ 4:00 နာဆုံးထားပြီးရဲတပ်ဖွဲ့ဝင်2ယောက်ကိုပြန်လွတ်ပေးဖို့နဲ့မလွတ်ပေးဘူးဆိုရင်ပြဿနာတက်မယ်လို့ချင်းချောက်ခဲ့ကြောင်းသိရပါတယ်ရင်စစ်ကောင်စီတပ်ဖွဲ့ဝင်2ယောက်ကိုဘယ်အဖွဲ့အစည်းကဖမ်းဆီးခဲ့ကြောင်းနဲ့လက်ရှိအချိန်ထိပြန်လွတ်ပေးခြင်းရှိမရှိကိုတော့မျိုးစိမအနေနဲ့တိကျအသိပြုနိုင်ခြင်းမရှိသေးပါဘူးမေလ20ရက်နေ့မနက်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုဝေခါလမ်းပိုက်မှာ KIE တပ်ဖွဲ့ဝင်တွေကမိုင်းဆွဲတိုက်ခိုက်ခဲ့သေးကြောင်းသိရပါဗျ။လက်ရှိမှာတော့ဖားကန့်မြို့နယ်ဝေခါဒေသမှာစစ်ရေးသင်းမာနေပြီးဝေခါစစ်ကောင်စီတပ်စခန်းက KIE တပ်မဟာကိုတပ်ရင်း6ဘက်ကိုလက်နက်ကြီးတွေနဲ့၄ချိန်ပစ်ခတ်ခဲ့ကြောင်းလည်းသိရပါဗျခင်ဗျ။ဒီတစ်ခါမှာတော့စကိုင်းတိုင်းဒေသကြီးတပ်မူးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ရင်း၄ရဲ့စစ်ပညာမုံမှန်သင်တန်းအပတ်စဉ်စနစ်ကိုတော်ရင်းတနေရာမှာပြုလုပ်ခဲ့ပါတယ်။အဆိုပါတင်နန်းကတင်နန်းသူတင်နန်းသားတွေဟာကိုကာရကြန့်ခိုင်ရေးလေ့ကျင့်ခန်းတွေတနပ်ပြစ်လက်ဖြောင့်လေ့ကျင့်ခန်းတွေစစ်ဗျူဟာဘိုင်းတွေကိုလည်းတင်ယူခဲ့ရကြောင်းသိရပါတယ်ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်ကိုလည်းတွားရအောင်ပါ
ဟိန္ဒူအစွန်းရောက်တွေကတက်မဟာဘာမကျန်အိန္ဒိယမှာရှိတဲ့မွတ်စလင်နေရာတွေကိုသိမ်းပိုက်ဖို့ကြိုးစားလာပါတယ်။အပြည့်အစုံကိုကြည့်အောင်ပါ။အယုဒ္ဓယာရှိတမိုင်းဝင်ဗလီတို့ခုအားလူအုပ်ကဖြိုချပြီးနောက်အနှစ်30အကြာမှာလူထောင်ပေါင်းများစွာတိတ်ဆုံးခဲ့ရတဲ့လူမျိုးရေးသွေးထွက်တန်ရုံမှုလှိုင်းလုံးများဖြစ်ပေါ်လာပြီးအိန္ဒိယရဲ့အစွန်းရောက်ဟိန္ဒူအုပ်စုတွေဟာကမ္ဘာကျော်တက်မဟာဘာဝင်အခြားသောမွတ်စလင်တို့ရဲ့အထွတ်မြတ်နေရာတွေကိုသိမ်းပိုက်ဖို့ကြိုးစားလာပါတယ်။တရားရုံးများရဲ့ဘက်လိုက်မှုနဲ့ဆိုရှယ်မီဒီယာတွေကနေလှုပ်ဆော်ပေးနေတဲ့ဟိန္ဒူအမျိုးသားရေးဝါဒီဝန်ကြီးချုပ်နာရန်ဒရာမိုဒီလက်ထက်မှာရဲရဲတင်းတင်းဖယ်ရှားဖို့ကြိုးစားလာတဲ့အဆိုပါမွတ်စလင်နေရာတွေဟာအိန္ဒိယရဲ့စစ်မှန်တဲ့ဘာသာရေးဖြစ်တဲ့ဟိန္ဒူဘုရားကျောင်းတွေကိုလွှမ်းမိုးတည်ဆောက်ထားတယ်လို့အစွန်းရောက်ဟိန္ဒူအဖွဲ့တွေကယုံကြည်ထားပါတယ်။ဟိန္ဒူဘာသာဝင်တွေကိုဂင်းဂါမြင့်မှာတကြိုးလေးရှိတဲ့ရှေးအကြဆုံးအယူဝါဒကိုစွဲကင်ထားသူများနေထိုင်ရာမြို့တွေကတခုဖြစ်တဲ့ဘာယာနတီကရာစုနှစ်ပေါင်းများစွာတက်တန်းရှိဂျန်ဝါပီဘလီဝတ်ကျောင်းတော်ဟာလက်ရှိဖြည့်ဆည်းခံရဖို့အန်ဒီယန်နဲ့ရင်ဆိုင်နေရပါတယ်။ပြီးခဲ့တဲ့သတင်းပတ်ကပေါက်ကြားလာတဲ့သတင်းများအရဘလီဝတ်ကျောင်းတော်အတွင်တရားရုံးအမိန့်နဲ့ဝင်ရောက်စစ်ဆေးရာမှာဟိန္ဒူနတ်ဘုရားရှီဘာရဲ့ရင်သားကိုကိုးစားပြုတဲ့ရှီဘာလင်္ကာကိုရှာဖွေတွေ့ရှိခဲ့တယ်လို့ဆိုပါတယ်။ဒါကဟိန္ဒူဘုရားကျောင်းတစ်ခုဆိုတာကိုတက်တေပြချက်ပါလို့မိုဒီရဲ့ BJP ပါတီအဖွဲ့ဝင်အစိုးရဝန်ကြီးကာဥရှာကိရှိုယီကပြောကြားခဲ့ပြီးဟိန္ဒူဘာသာဝင်တွေဟာအဆိုပါနေရာမှာဆူတောင်းတင်တယ်လို့ပြည်တွင်းမီဒီယာတို့ပြောကြားခဲ့ပါတယ်။၎င်းတို့အထောက်အထားများတွေ့ရှိခဲ့တဲ့ဆိုတဲ့ဗလီအာနာပိုင်တွေကရေစင်တွင်းအဖြစ်သတ်မှတ်ထားတဲ့နေရာကိုမွတ်စလင်တွေအသုံးပြုခွင့်ပိတ်ပင်ထားလိုက်ပါတယ်။အစ္စလမ်ဘာသာဝင်တွေရဲ့ကိုးကွယ်ရာနေရာဟာဟိန္ဒူတွေရဲ့နတ်ဘုရားရန်မွေးဖွားရာနေရာမှာတည်ဆောက်ထားတယ်လို့ဟိန္ဒူတွေကယူဆလာတဲ့အတွက်အရင်ကအယုဒ္ဓယာဗလီလိုဖျက်ဆီးခံရမှာကိုစိုးရိမ်နေကြပါတယ်။1992ခုနှစ်ကနှစ်ပေါင်း450တက်တန်းရှိအဆောက်အဦကိုဖြိုချဖျက်ဆီးခဲ့တဲ့အတွက်လူပေါင်း 2,000 ကျော်တည်ဆုံးခဲ့ပြီးအများစုကအိန္ဒိယမှာလူဦးရေ 1,200 ရှိတဲ့မွတ်စလင်ဘာသာဝင်တွေဖြစ်ကြပါတယ်။မြစီမားရဲ့သတင်းအစီအစဉ်ကိုဒီမှာခဏရင်နာကြည့်ပါရစေ။ကြည့်ရှုခဲ့ကြတဲ့မိဘပြည်သူတူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်။